tên nhà anh Công mà. Ngã rồi giờ lấy nhau phải tuyển tên nhà anh Công gì thì. Mà tê giờ thì đó từ rồi thì giờ lấy để tuyển cô ô cô ấy nè, ta đi được cha gì, nè thằng cha đi. Thế giờ đây lấy mà lấy nè cha đi, ta nghe một thằng cả ấy nè. Nhiều từ rồi lấy gì thì, à chú, biết gì ông sa, chân ta chưa hóa ra từ rồi thì, từ mu biến nào ấy nè, nhiều từ. Tới sau nhà đó khá chuyện cả, tên nhà miệt chuyện, từ từ đâu về đây, nhiều ra rồi thì, tên nhà công thì, nhiều mà chơi là, tôi nhà chuyện, quay lần từ mà nhà rồi thì, ta khu thế đó. Nhi em chết lệ tí. Tên nhanh ngôn xì đồ lan chì bà. Mà chì bên ổ chì tông lê bên tì khá răng xì chì nè giàn nè chà tì. Đã dòng biết đàm nhà tì chông phuê yu nè chà tì. Nhau mình yi đi bên tì lê mất sự phá bỏ này tây á sinh chân này thì sẽ ở đất dòng thì mà chỉ biết ní mà xí thì ô khôn khăn tôi muốn nên phía đó lê khăn khăn nà nà gà mà hô là tôi muốn mẹ lãn đi nè à lãn nè bì ô chạy mẹ quá đi nè à quá nè bì à gà yàng gà lông hoa mà xí chì. Chúa cái lấy miếu phật đồ trở lại lấy tên nhanh công ngô miền này thì ta khó lâu bền mà quên là tiếp bền ô cái lấy nè xin bốc bốc nhu mai mai bề bền ý tên nhanh công lấy thì chúa cái lấy ở tên nè mẹ phía bề lấy mì tư gô chúa tư gió đá rô mà chân cắt chân nhà đó lấy mà biết bền này đó nè à cái lấy phía thì. Ngà rô nè gà zà vò phía tò khuê nhu nè bú sà rô tì tên nhanh ngông lê tù nè ràng yào chà tì. Tên nhanh ngô nì mẹ khen zà tuyên nò mẹ gù chong yên sà yà tuyên tù rô nà chà khu chà tì. Sà yà tuyên yì zà chà tàn à mẹ wì tàn chê tì tàn nè ngô tàn lô tà chà yà tì mà hò. Lui dang liu le, ne dang, jani ya de di. Quin yu ne, busa ru di. Quag li gozi ne, majibin, nhau men o duen, na la do, sag li miago, pika, mi mia yu, sada jabe de di. Tu ya duen, na ru di, tin yang ungli anito, makawa. Tin yang ungli shiago. Ngà rù xe xe bè mà chì gòn. Mì bè gọc tòa chà tòa khà tù nà gù mà đà tà yuè chát tòa chà lạ liền lè chì mông ngù nà phù tò yuè khát tò tò tòa rà chà tì. Lâu nì tò tà zòng bè tà bè sù gà ông thà tò mì bông mù mù gà lì mìa gù mà wòn tò ngù chì yuè chà lạ kè chà tì. Nếu anh yêu ý chí, anh biến là đó khá. Tên nhanh ngôn ngữ lý tì, mặt lúc mà xe, nhìn tất lẽ bình sĩ tổ lê. Thu tụ nhìn tất chân tì bình, sĩ chào chá vui, sĩ biến tì. Tên nhanh ngôn ở thế, cao nghiên biến tuyên, lên ra rô tì, vệ lê yê, sĩ chá tì. Sư tòa tòa, tuy lê á chá tò, bà biến nô phiên, lê ra ô ô rô tì. Mẹ bọn ở ní đuyền, ngô đốc chì, thay nì đá chà tì. Lá rá ô ô rô ở ní đuyền, chì rô tì, tà á á tà tò tò nè, ô mì nì chà tì. Ngà rô tì, lá rá gù mà chào. Lá rá chì mẹ tì, tù rà bà ạ tà gù, yè yè sà sà, tà phè sà tàu tà tò,
တတဝါမဟုတ်ဟုလူကြီးသူမာများပြောတန်ကြဘူးသည်ငှက်ဖုံးကြီးဟုလည်းဆိုကြသည်အလောင်းကောင်ရှိရာကိုကြီးကံများကလာရောက်ပင့်ဖိတ်မှစားတော့ရန်လာရကြသည်ဟုပြောလေရှိသည်ထို့ကြောင့်ငါတို့သည်လရကိုမကြောက်တို့ရတွင်ပုတ်ဟောင်းနေသောအလောင်းကောင်အနီးတွင်လရကြီးများကိုမြင်ရလေရှိသဖြင့်ဆက်ဆုပ်ယွန်ရှာသည်ကအမှန်ဖြစ်တော်သည်တင်းကျိုင်းကုန်းမြေတွင်ဖုတ်တစေတို့နေသလိုလိုပြောကြသဖြင့်ကြောချမ်းမိသည်ညခါများတွင်တင်းကျိုင်းမြေသည်အတိတ်စိတ်ဆုံးနေရာဖြစ်သည်ရန်ဖန်ရန်ခါတင်းကျိုင်းဘက်တွင်မီးရောင်တက်လက်လက်မြင်ရတတ်သည်ဟုငါတငယ်ချင်းများကပြောကြသည်ကလေးမသာချလေသလားတိုက်เสียအောက်လန်းเสียများအလောင်းဖော်လေသလားတရေမီးပြလေသလားငါတို့တက်အပ်မသိချေညီတို့ပင်ဖြစ်စေငါတို့သည်တင်းကျိုင်းကုန်းကိုဆက်ဆုပ်ထိတ်လန့်ကြသည်မှာကတေးကြသည်တင်းကျိုင်းကုန်းကိုလှဲ့မကြည့်ခြင်းသည်မှာလည်းတေးကြသည်ငါတို့ဘုန်းကြီးကျောင်းသားဘဝတုန်းကဆိုလျင်မကြမကြတင်းကျိုင်းကုန်းသို့ရောက်ရသည်မရောက်ချင်လဲမနေရအတုဝရှုခဏခဏလာပင်လေရှိသည်ထိုအခါတွင်ဆရာတော်ဘုန်းကြီးမျက်စိမျက်နာမတမယာရှိတတ်သည်ကိုသတိပြုမိသည်တနာကရုဏာစိတ်ဖြင့်ညီးတံကိုလည်းကြားခဲ့ရဖူးသည်ဟေးတတဝါမှန်သည်မလွတ်ကင်းနိုင်တဲ့ဘေးကြီးပဲလေကွယ်ဟုပင်သက်ချဟံတံဝေကရဟန်တို့ကိုလည်းအဖန်ဖန်မြင်ခဲ့ရဖူးသည်တင်ငန်းကိုယုံစက်ခုံတရေကိုချတော်မူ၍အတုဝါရှုကြွလျင်ငါတို့ကြောင်သားများသည်တောင်းကိုထမ်း၍လိုက်ပါကြရသည်တုတ်တန်ရောက်လျင်ရင်ဘတ်စီတီငိုတန်ဇပင်ဖားလျာချနေကြဟန်စသောရှုခင်းများကိုမမြင်ခြင်းမနေရမကြားခြင်းမနေရဖြစ်တော်သည်ငါသည်ဘုန်းကြီးနှင့်အတူအာသုဝရှုလိုက်ရန်အကြောက်ဆုံးဖြစ်သည်ညရောက်လျင်အိမ်မပြော်တော့ချေအိမ်မဆိုးများမက်ကလန့်၍အော်တတ်သည်ထိုအခါငါကအမအမဟုခေါ်သောအမေသည်ရေနံစီမီးကွက်ကိုထွန်းကာငါကိုချော့ပါလေသည်တနာကျင်နာစွာနှစ်ဖူးကိုဆန်းရင်ကိုဆမ်း၍အားပေးပါလေသည်ရော့ရော့လူကလေးရေတစ်ခွက်တောက်လိုက်နော်မကြောက်နဲ့နော်ဟုဆိုကရေခတ်ပေးပါလေသည်ထိုအခါကြမှငါမှအကြောက်ပြေသည်ငါမှအမေရှိသားပဲဘာကြောက်เสียရှိသလဲဟုအာတင်းနိုင်သည်အိပ်ပျော်နိုင်သည်ဘုန်းကြီးကျောင်းကထွက်လာသောအခါတွင်အာသုဝရှုလိုက်ရမည်ဘေးမှဝေးတော်သည်တာမှုနာမှုမှန်သည်မြအမသည်တပတ်တထဲကိုခေါင်းမော်တင်လျက်လိုက်ပို့လေသည်ရွာထဲတွင်မတာရှိလျင်ငါတို့သည်အမကိုမြေယုံနှင့်တည်သည်အမသည်မျက်စိမျက်နာမကောင်းတပြစ်တောက်တောက်မြည်ကကြေကွဲသံဝန်းနေသံပြုတ်လေသည်ထို့နောက်တပတ်ကိုခေါင်းမော်တင်ဖနက်မီးတို့ကိုတရှက်ရှက်စီးကာအာသုဘရှုလိုက်ပို့လေတော့သည်
ငါတို့ဒီတင်းကြိုင်းဟူသောအတန်ကိုမကြားလို့ထို့စကားဒီငါတို့နဲ့လဲမကင်းနိုင်ပဲလျက်ငါတို့မနစ်သက်ထို့စကားကြားရလျက်ကောင်းသောစကားမဟုတ်ဟုဆိုသည်ကိုချက်ချင်းသဘောပေါက်သည်တင်းကြိုင်းဆိုသောစကားမကြားနိုင်ရအရက်ဒီအဘယ်မှနေငါတို့ဒီတောင်းတမိသည်နိဗ္ဗာန်ဟုဖြေကြသည်ထို့သို့ဖြစ်လျင်ငါတို့သည်နိဗ္ဗာန်ကိုရောက်ချင်လှတော်သည်နိဗ္ဗာန်မှာတုတ်တန်မရှိကြကောင်းလာ၏ဤတစ်ချက်ထဲနယ်ပင်နိဗ္ဗာန်သည်မြည်မြပျော်မွေ့စရာကောင်းလေမည်နည်းဟုတွေးကာနိဗ္ဗာန်ကိုသဘောကျမိသည်နိဗ္ဗာန်ကအဘယ်မှနေတင်းကြိုင်းများစွာကိုကြော်ဖြတ်ပြီးမှနိဗ္ဗာန်ရောက်မည်လောတင်းကြိုင်းကိုကြွေ၍နိဗ္ဗာန်ကိုတွားနိုင်သောလမ်းရှိသလားအိုဗုဒ္ဓသခင်တင်းကြိုင်းကိုကြွေ၍နိဗ္ဗာန်သို့ရောက်နိုင်သောလမ်းရှိလျင်ညွန်ပြပါဦးသခင်တတော်ဝါတို့၏နှလုံးအိမ်တွင်သင်ကြိုင်းသည်ကြီးမားစွာနှိပ်စက်လျက်ရှိကြပြီသူထံသို့အတင်းခေါ်သည်တတော်ဝါတိုင်းကိုခေါ်သည်အချင်းချင်းခွဲပြစ်သည်ဘဝချပြစ်သည်နိဗ္ဗာန်သည်သင်ကြိုင်း၏ဟိုမှာဘက်၌မရှိဘဲဒီမှာဘက်၌ရှိမည်ဆိုလျင်မြည်မြကောင်းမည်နည်းငါတို့ရွာကလေးတွင်တကြံပွဲလုပ်၏အလွန်စီ၏ပြို့ပြို့အိုးအိုးမကြံရေလောင်းကြရေပက်ကြကခုံကြနွားများကိုဘေးမဲ့လွတ်ကြနှင့်တအုံအုံထို့အခါတွင်တင်းကြိုင်ကုန်းကိုငါတို့အဖက်မလုပ်ရွာစီကားပျော်ရွှင်လျင်တင်းကြိုင်ကုန်းသည်ငြိမ်သက်နေတတ်သည်အခွင့်အခါကိုချောင်းလေရော့သလားရွာတွင်ဆရာတော်ကတော်ပွဲတည်င်းကျုပ်ပွဲကထိန်ပွဲတို့ရှိလျင်အလွန်ပျော်စရာကောင်းသည်နှဲတန်ဘုံတန်ပတ်မတန်တို့ဖြင့်စုပြည့်သည်ဖိုးသူတော်ရင်ဥရွှေရုအကပုံနာမခင်ရွှေအငိတ်စသည်တို့ဖြင့်အုံအုံထနေချိန်တွင်တင်းကြိုင်းမြေသည်အင်္ဂရေကြီးလာတော့သည်တတော်ဟာဖန်းကနီမွေးသည်အင်္ဂရေရရနဲ့ငြိမ်သက်နေတဲ့ကဲ့သို့ပင်ဖြစ်သည်ရွာစီလျင်ကောင်းသည်တင်းကြိုင်ကုန်းစီလျင်ကရွာလုံးတိတ်တော်မီကြီးနဲ့ဖုတ်ဖုတ်ဖြစ်တော်မီငါတို့ရွာကလေးတွင်ဂျပန်ခေတ်ကပလိယောဂါဖြစ်သည်တုတ်တံမြေတွင်ခြေချင်းလိမ်ကြပြီနှာရည်တရှုပ်ရှုပ်မျက်ရည်တသုံးသုံးနှင့်ငိုကြွေးကြပြီတင်းကြိုင်ကုန်းလမ်းသည်ဖုံလျက်ရှိတော်သည်တင်းကြိုင်ကုန်းသို့တွားကြပံများလေသောအခါရွာသူရွာသားတို့သည်ထမင်းမစားဖင်းမစားနိုင်ကြရွာမှထွက်ပြေးကြသည်တရွာလုံးတန်ပုံးတီးထယံပုတ်ဖြင့်တောထုတ်ကြ၏တင်းကြိုင်ကုန်းသို့ခေါ်သောတတ္တဝါကောင်းကိုမောင်းထုတ်ကြ၏ရွာသူရွာသားတို့လည်းကြောင်းကံဖျားသို့ရွှေ့ပြောင်းနေကြရလေသည်တယောကြီးခိုင်းစဉ်ကလည်းထို့သို့ကြောက်ကြီးပေါက်တုတ်ကွေးကြီးထစဉ်ကလည်းထို့သို့ကာလာဝမ်းကြစဉ်ကလည်းထို့သို့ထို့သို့ထို့သို့နဲ့ငါတို့ရွာကလူတွေမိမိအိုးအိမ်မှာခွာ၍တင်းကြိုင်ကုန်းရှိရာကိုတွားကြရသည်မှာများပြီရွာသူရွာသားမှန်သမျှတနေ့နေ့တွင်လျောင်းဆက်ကြရမည်သာဝရအိယာဘေတီ
မသွားကျင်တော့လဲနေကြရမည်မဟုတ်အထုပ်အပိုးအဲ့ရလိမ့်မပါတင်းချိုင်းမြေရှိရာသို့သွားကြရပေဦးမည်သူသွားလျင်ငါလိုက်ပို့၍ငါသွားသောအခါလဲအခြားသူများကလိုက်ပို့ကြရပေဦးမည်လိုက်ပို့ကြရသည့်အခါပျော့ပျော့ရှင်းရှင်းမဟုတ်ဝမ်းနေပလက်မျက်ရည်ဆက်ဆက်ဖြင့်သာဖြစ်သည်တင်းချိုင်းသည်ပျော်မွေ့ဝယ်မှန်သမျှကိုမောင်းထုတ်ခဲ့ပြီဝမ်းနေမှုငိုရှိုက်မှုတို့သည်တင်းချိုင်းမြေကိုစိုးမိုးအုပ်ချုပ်ခဲ့လေပြီလွန်ခဲ့သောနှစ်ကငါအမေကွယ်လွန်ခဲ့သည်တင်းကြိုင်းမှစေတမန်သည်ငါအမေထံသို့လာရောက်ဆင့်ခေါ်သည်ငါချစ်မြတ်နိုး၍အမားဟုခေါ်သောအမေသည်ငါတို့ကိုပင်နှုတ်ခွန်းမဆက်နိုင်ရှာပဲရုတ်တရက်ငါတို့အိမ်မှထွက်ခွာသွားခဲ့သည်ရွာထဲ၌ရှိသောလူတို့ကိုတယောက်ပြီးတယောက်အလှကြခေါ်ဆောင်သွားတတ်သောသိမင်းဤစေတမန်ကိုငါတို့ကြားဘူးပါ၏တို့ရတွင်ဤမြလောက်အလောတကြီးလာရောက်လိမ့်မည်ဟု၍ကငါတို့တွေးမြပင်မတွေးမိပါပေအမေကိုတင်းချိုင်းသို့လိုက်ပို့ကြသည်ငါအဖေသည်ယူကြုံမရငါမမသည်အပူမီးတလောင်လောင်ငါနှမငယ်သည်အမေကိုဖက်လျက်ငါမမူကားထိုခဏဝယ်တောကဤစုဝေးရာကိုခန္ဓာဖြစ်လေ၏အမေပါပြင်ကိုနောက်ဆုံးနန်း၏အမေခြေရင်တွင်နောက်ဆုံးနှိမ့်နယ်ဝတ်ပြုပေ၏အမေကိုငါကြော့၏အမေသည်စကားလည်းမဆိုငိုချင်းကိုလည်းမပြုတ်တာရုမျှလည်းမခေါ်မျက်လွာကိုမှိတ်လျက်တိတ်တဆိတ်သာနေပြီ၏အမေထမိန်ကိုပေးလိုက်ချင်ပါသေးသည်အမေဖက်လက်စပရိတ်ကြီးဘိုးအုပ်ကလေးယူသွားစေချင်ပါသေးသည်အမေနှစ်သက်ဖြူစိတ်ပတိလေးကိုလက်မှာစုပေးလိုက်ခြင်းမာသေးသည်အမေချုံရန်တင်းတိမ်ကလေးကိုလည်းထည့်လိုက်ခြင်းမာသေးသည်တို့ရတွင်အမေသည်ဘာကိုမျှလဲမတောင်းဆိုတော့ဘာပစ္စည်းကိုမျှလဲယူမသွားတော့လက်ချီတက်တက်ထွက်ခွာသွားခဲ့၏အမေယူမသွားတော့ပစ္စည်းပစ္စည်းရကလေးများသည်အမေကိုယ်သာကြံ့ရစ်ခဲ့တော့သည်ပရိတ်ကြီးဘိုးကလေးသည်အမေမျက်မှန်တလက်နှင့်ဖြည်းဖြည်းစီစီစာကြက်နေပုံကိုတတိယစေသည်နှစ်သက်ဖြူစိတ်ပရိကလေးသည်အမေဥပုံဆောင်ကမ္မထမ်းထိုင်ပုံကိုမြင်အောင်စေသည်အချုပ်ခုံကလေးသည်အမေအလုတ်ခွင်၌အင်းကြီးကျဲသည်တက်နေပုံကိုအမှတ်ရစေ၏ကြံရသောအမေပစ္စည်းများမှန်သည်များအမေအကြောင်းကိုပြန်လည်ပြောပြတတ်ကြသည်ကြီးဖြစ်ပါသည်အမေသည်ရှင်သူတို့ကိုထား၍တေသူတို့ကြားမှသာပျော်မွေ့ခဲ့လေပြီရွာကိုကျင်၍တင်းချိုင်းမြေသို့ဝင်လေပြီတင်းချိုင်းမြေတွင်နေသူတို့အနက်ငါတို့အိမ်တော်စုတဲကအမေလဲအပါအဝင်ဖြစ်ပြီတင်းချိုင်းမြေမှာအမေရှိသည်အမေနှင့်ဆက်၍ငါသည်တင်းချိုင်းမြေကိုခင်တွယ်စပြုပြီရင်းနှီးစပြုပြီယခင်ကကြောက်ခဲ့ရွံ့ခဲ့ဆက်ဆုပ်ခဲ့သောနေရာသည်ယခုအခါထို့သို့မတွေးထင်နိုင်လေပြီ
အမေအလောင်းကိုငါတို့ဆွေမျိုးမိတ်သင်္ခါများနဲ့မိသားစုတို့ထမ်းပိုကြသည်မြေဆိုင်ကဲများဖြင့်ဖို့၍မြုပ်ကြသည်မြေပုံမှုမှုကလေးပေါ်တွင်ပန်းခွေချသည်စူးကများအောင်သည်မှတ်တိုင်ကလေးစိုက်သည်ခန့်ခန့်နာနာကမဟုတ်ချေတို့ရတွင်ငါဘဝအတွက်အမေသည်ခံနာခဲ့သည်အရေးကြီးခဲ့သည်ငါအမေနေထိုင်ရာတင်ကြိုင်ကုန်းကလေးသည်လည်းခံနာမည်အရေးကြီးမိတာဖြစ်မည်အမေကြောင့်တင်ကြိုင်ကုန်းမြေပေါ်တွင်ငါဤမလိုစိတ်တို့လွင့်ပြောက်ပြက်ပြဲခဲ့လေပြီတစောင်းပြတ်တပ်ပင်များမကြီးပင်များညောင်ပင်ကြီးတပင်နဲ့တိတ်ဆိတ်လှသောတင်းကြိုင်းမြေသည်လူဘဝ၏တောကဒုက္ခတို့ကိုမြုပ်နှံရာဖြစ်တော်သည်ဘဝ၏ပျော်ရွှင်မွေတို့ကိုသာတက်ပြစ်သည်မဟုတ်ဘဝ၏အနိဋ္ဌာယုံဝေဒနာအဆုစုတို့ကိုလည်းတက်ပြစ်ရာနေရာဖြစ်သည်တို့ဖြစ်လျင်တင်းကြိုင်းမြေသည်မတရားပါသလားမျက်နှာကြီးမျက်နှာငယ်အရွယ်အသက်ကိုလည်းမရွေးဂုံအကြီးအသေးကိုလည်းမလိုက်အကြိုက်အမုံအပြုံးအငိုတို့ကိုလည်းဂယုမထားတင်းညိုင်ကုန်းကဘဝမျက်နှာပြင်ကိုညင်ညာစေသောနေရာဖြစ်သည်ရည်တံတို့ကိုလည်းဤနေရာတွင်တန့်သည်မျက်ရည်တို့လည်းဤနေရာတွင်ရက်သည်ဤအရက်၌ရီမောတန်ဟူ၍လည်းမကြရငိုရှိုက်တန်ဟူ၍လည်းမကြရမနိုးထသောအနာယူခြင်းဖြင့်ဘဝတစ်လျှောက်လုံးတွင်လက်တလုံးလုံးခြေတလုံးလုံးလှုပ်ရှားကြရသည်မြဤနေရာတွင်မွေ့လျော်စွာအနာယူကြလေပြီအမေမေတ္တာစိတ်ကိုအစွဲပြု၍တင်းကြိုင်ကုန်းအပေါ်တွင်ဂုံဒရက်ကိုမြင်တတ်လာလေပြီထို့ကြောင့်တင်းကြိုင်ကုန်းသည်မတ္တရီထွေစရာနေရာမဟုတ်တော့ပါတင်းကြိုင်ကုန်းရှိနေခြင်းကြောင့်မကြင်မနက်မဖြစ်တော့ပါနိဗ္ဗာန်ကိုသွားခြင်းသည်ရှိသောတင်ကြိုင်ကုန်းများစွာကိုကြော်ဖြတ်၍သွားရန်ယခုအခါဟောမလေးတော့ပါပြီတင်မိုး